chan shen na ma da ka ro ti chan go ma yauk da cha lo chan twa shen na bo no chan twa shen na ho jwe go le te ni le a pe ni le shi lo chan yi ya ma hla ma ba yi phi na a chan ho twa shen ne sait ku le ti khu po la ti chan ne ma sa pwe song sai le phwin mu a twet yi ywe che phit twa lo a sa pwe song le ne mini resort lo paung sai myo le lou chin ne sait ku po la bo ကိုချန်ရှင်းနဲ့ဖြည်းဖြည်းချင်းဒီ landscape ပေါ့ဒီအပင်တွေကို site data ဆာစနေတကြပြန် site တယ်ဟိုရှောက်လန်းနေပေါ့နော်ရှောက်လန်းနေပြီးရင်အစာအုပ်ထားမဲ့နေရာနဲ့အပင်ချတဲ့နေရာနဲ့အခုအပင်ကတော့ channel မှာတော်တော်တော့စုံနေပြီသူကအဓိကအဲ့ organic ပေါ့နော်ဒီတီးပင်စားပင်တွေနဲ့အဲ့အဲ့ဒါကိုပရိသတ်ကိုရောင်းကြင်တာပေါ့အဲဟိုကဘူတီဘူတီကိုဥကြချင်းခုပြီးကြော်ပေးတာမျိုးအဲစတဲ့ရပြန်ကော်ရခါတီးအဲအဲ့ဒီတွေလည်းအစုံပေါ့ဘူးလုံနေပြီညောပဲလည်းရုပ်ရှင်ဖိုင်းနေရပေါ့ဒါလည်းလုပ်ရအောင်ဒါမှလုပ်ငန်းပြုကြရမယ်ကိုယ်ကိုယ်တိုင်သိမယ်ဒီတဘာဝနေထားတွေကိုနားလည်မယ်နော်အဲ့ဒါကိုယ်ကိုယ်တိုင်လုပ်ပါလေသာပဲပြောမော်တာပေါ့တရက်ကပါစိုက်နေလဲဆိုတော့ပထမတော့တရက်ကိုစိန်တလုံးစိုက်ဖို့ဆိုပြီးယူရထားတာစိန်တလုံးကစိုက်တဲ့သူများလာတယ် market မှာကြတော့လဲစိန်လုံး market ကတိတ်ပြီးတော့အဲ့လိုမခိုင်မအောင်ဖြစ်သွားပြီးနဲ့အရင်တော့တရုတ်ပြည်ပို့ရတာပေါ့နော်တရုတ်ပြည်ပို့ဖို့လည်းအခုကမလွယ်တော့ဆိုတော့အခုဗာဆိုင်နေလဲဆိုတော့ကိုလက်မတရက်ဆိုတော့ကျွန်တော်ကိုလက်မရှင်းပြပြရသူကစိမ့်ချိုမွေစိမ့်ချိုတီးလို့ပဲသူကဗာလဲဆိုတော့ယူရီးယားတီးပေါ့နော်အပင်မှာနေလုံးဝမမှဲ့ဘယ်တော့မှအဲ့တိုင်းပဲအစိမ့်ကြိုင်ပဲရှိတယ်ဒါနဲ့အရသာအရန်ကောင်းတယ်အခုအဲ့ဒါဆန်းဆိုင်တော့အခုတော်တော်ဆန်းဆိုင်မှာတော့နှစ်နှစ်တီးပေါ့နော်ဒါတစ်နှစ်နဲ့လည်းတီးလို့လို့ပြောတာယူရီးယားတီးပေါ့ตัวเป็ดปุบๆเลยเนี่ยตีดาปิ้วรุ่งแท้มาตรงตั้วเวเนี่ยนี่อ่ะปิ้วรุ่งแท้มาตรงตลอดเมียตีนี่ปิ้วรุ่งแท้มาแท้เมียไม่ชะตีตรงตลอดเมียตีนี่สออะห่าใส่เลยแล้วบ้งฉู่มวยใส่นี่ดิคุณตะแยกก็ตลอดเสร็จตัวซ้ําพี่แล้วงาเป็นซ้ําใส่ทาอ่ะป่ะเนาะซ้ําใส่ทาได้ดิตะละเราสร้างจีไปแล้วเฉยนี่บลูชื่อเลยอเป็นเนี่ยเมียเนี่ยเตะล่ะไม่เตะล่ะไม่เตะรู้ရှင်ใส่ปิ้วปัญญาရှင်ขอพี่แล้วบลูลงเตะเนี่ยสอลงหมดป่ะเนาะอะห่าเลยลงมั้ยอธิกก็ดิฉันโหဒီတနေ့အတွင်းမှာအကောင့်ထဲပေါ်နိုင်အောင်ကြိုးစားနေရပါတော့ငွေတော့နည်းနည်းခါပြက်နေရပါဘောအဘက်မှာလည်းဆိုင်မှာ share ထည့်ပါညာနဲ့ဆိုတော့အမ်ဒီချန်ကိုဝယ်ဖို့စိတ်ကူးဖြစ်ပေါ်လာပုံကကျွန်တော်ကျေးဇူးရှိပါတယ်ကိုဝင်းထွတ်ဆိုတာဒီချန်ပိုင်ရှင်ပေါ့ဒီချန်ပိုင်ရှင်ဆိုတာကျွန်တော်လည်းကိုပိုင်လုံးမဲ့ချတယ်ခုဘက်မှာ play wine ဦးတန်းနိုင်ပေါ့ဦးတန်းနိုင် play wine ဦးတန်းနိုင်ကအဲ့ဒီဝယ်ထားတဲ့နေရာပေါ့အဲ့နေရာမှာအရင်တော့ကျွန်တော်ရဲ့မိတ်ဆွေကိုဝင်းထွတ်ဆိုတာနေတယ်အဲ့ချန်ပိုင်ရှင်ပေါ့ကျွန်တော်ကိုကျွန်တော်အဲ့တော့ကျွန်တော်မှကိုပိုင်ကားကမရှိတော့အဲ့ကိုဝင်းထွတ်ရှိတာကားကိုကျွန်တော်က black taxi ပေါ့စီးရသူနဲ့ဘယ်တော့ပွဲတွေပါသွားနေသူက live ပို့ပေးတယ်ပေါ့နော်အဲ့လိုနဲ့ခင်မင်းရင်းနေရင်းနဲ့သူ့ပေါ့ပေးချင်အောင်သူက live ပြချင်တယ်ဆိုတော့ live ပြအဲ့မှာသူကဗာဆိုင်နေရလဲဆိုတော့သူကတော့ဟိုကျွဲကောတံမြာသူလဲစိုက်ဖို့ပြင်ဆင်နေတာပေါ့အဲ့ဒီမှာအကျွဲကောတံမြာမျိုးဝင်ဝဲတဲ့ညတီယာပြိုးဥဝင်ဆိုတာကျွန်တော် live ပြအော်ကျွဲကောတွေတီးနေအများကြီးပဲအရန်ကြည်နူးစရာကောင်းတာအပင်နိမ့်နေလေးနဲ့တီးနေအဲ့ဒါကျွန်တော်ကျွဲကောစိုက်ချင်စိဖြစ်လာကျွန်တော်မှမြေမရှိလို့ဗျာမြေရှိရင်စိုက်တယ်လို့ပြောလိုက်တော့ကိုတို့ကကျွန်တော်မှရှိတယ်ဟိုဘက်မှာပို့နေတဲ့မြေရှိတယ်ယူလိုက်ပါလားတဲ့အကိုရဲ့ပတ်စံမတတ်နိုင်ပါဘူးလို့ဟုတ်ပါဦးတဲ့ခင်ဗျတတ်နိုင်တယ်လို့ပဲပေးတယ်ပြီးတော့မှဖြည်းဖြည်းချင်းပေးသွားတယ်ဆိုတော့ကျွန်တော်မှအဲ့တော့ပတ်စံ2သိန်းရှိတော့စာချုပ်တွေကူးစိုက်ရှိတယ်2သိန်းရှိတော့ကျွန်တော်သူ့ကို2သိန်းပေးထားတယ်သူကជីជីပြီးပဲလက်ခံပါတယ်ကျွန်တော်စာချုပ်ချုပ်ကျွန်တော် 5,000 ပေးလဲသူကလက်မှတ်ထိုးပေးလိုက်2,000ပေးလဲလက်မှတ်ထိုးပေးလဲ9,000ပေးလဲကျွန်တော်အလီလီလာလာပေးနေတာကျွန်တော်ရရရတယ်တော်တော်ပေးတာပေါ့ဟိုပြီးတော့ကြည်သွားတယ်ပေါ့အသမီးငငယ်တော့ပေါ့တဲလေးအမွေးပြီးကသာ2,000ခုနဲ့ကဝယ်တယ်ဥစားအဲ့ဒီတုန်းကသာ तू အဲ့လိုမယောင်းပေးခဲ့ရင်ကျွန်တော်လည်းဒီချောင်းမပိုင်နိုင်ပါဘူးကျေးဇူးတင်ပါတယ်ကိုဝင်းထွတ်အခုအဲ့ကိုဝင်းထွတ်ရဲ့နေရာကိုတော့ဦးတန်းနိုင်ဝယ်လိုက်တာပေါ့နော်ဦးတန်းနိုင်ဝယ်လိုက်တယ်အဲကျွန်တော်တို့နဲ့ပိုက်လုံးမချတယ်ဟိုဘက်ခြံဒီဘက်ခြံပေါ့ညတော့မှသူ့ခြံနဲ့သွားပြီးစကားရစမီပြောအကိုကြီးနဲ့သွားတွေ့စကားပြောအဲ့လိုမျိုးကျွန်တော်တို့ဟိုတုန်းကလည်းကျွန်တော်နယ်ခီးတွေတူတူသွားပူးကြတယ်ဆိုတော့အူတန်းနိုင်နဲ့လည်းတအားခင်းတယ်လေအဲ့တော့အဲ့မှာသွားစကားပြောပါညာဘာပြောအဖော်ရတာပေါ့လေဒီ channel လေးကိုကျွန်တော်အရေးစစ်လို့ပေးထားတာအော်ကျွန်တော်အသက်ကြီးလာတဲ့ခါကျရင်ကျွန်တော်ဘဝတော့မိခွေရအရေးစစ်ဖြစ်လိမ့်မယ်လို့ကျွန်တော်ဒီလိုမျိုးရည်ရွယ်တယ်ပေါ့ဒီအသက်ကြီးလာရင်တစ်ပင်ဆိုင်ပါဆိုရစကားလေးကနော်အသက်ရှိချင်းတစ်ပင်ဆိုင်ပါဆိုတကြီးလာရင်တစ်ပင်ဆိုင်မယ်ဒါဒီ channel မှာအေးအေးချမ်းချမ်းနားမယ်ဆိုပြီးရည်ရွယ်ချက်နဲ့ဝယ်ခဲ့တာပါအခုတော့တော်တော်လေးနော်ပုံလေးတွေ့ရညဘာတော်မှာတော့အိတ်တယ်ဟုတ်တယ်ဟောကြာကြာလေးတက်ဖြစ်သွားတော့လေခန်းစားမှုလေးရောပြန်ငယ်သွားသလားပြီးတော့အရင်တော့လည်းလူမျိုးလေးနေတဲ့ပုံစံမျိုးလေးကြံရသွားတယ်ဆိုတော့လေဟုတ်အားရင်ကျွန်တော်အခုနောက်ပိုင်းကကျွန်တော်နဲ့ကျွန်တော်ဇညွန်ရေးဆရာကို7 day ပေါ့7 day နဲ့နှစ်ယောက် channel မှာရေးပြတာပုံများတယ်ညအိတ်ချင်လဲအိတ်လိုက်တာပေါ့ရေးနဲ့စားလိုက်တောက်လိုက်ပေါ့ဟိုတိတ်များသွားရင်လည်းမပြန်နိုင်တော့လို့ရှင်လဲ channel မှာအိတ်လိုက်တာပေါ့လေ
ကျွန်တော်ကကျတော့လွတ်လပ်တယ်။နောက်ခြံကကျဲတဲ့အခါကျတော့တိတ်အနောက်ရှင်မရှိဘူး။ဘယ်နာလေးကပ်ပြီးရေးနေရေးနေတိတ်ပောင်းညင်စူးစူးညံလည်းမရှိဘူးလေ။တိတ်ပြီးတော့ကြည်နူးစရာကောင်းတာ။အဲ့တော့ဒီ channel မှာပဲနောက်ပိုင်းနေပြတာများတာပေါ့နော်။နောက်ပိုင်းဆိုလို့ရှိရင်ကျွန်တော်စိုင်ဖွင့်ပြီဆိုလဲကျွန်တော် channel ပြောင်းချွေပြီးနေမှာပေါ့။အလို့ရှိရင်တော့ရန်ကုန်ပြန်လာပေါ့။ဒီအိမ်မှာတော့ရန်ကုန်အိမ်ကတော့ဒီအိမ်ကလည်းကျွန်တော်ကလေးတွေအတွက်ပဲယူရခဲ့တာဆိုတော့သူတို့တွေပဲထားမှာပေါ့။အဲကျွန်တော်လင်မယ်ကတော့ channel မှာနေပြဖို့များတာပေါ့နောက်ပိုင်းကျရင်။ဒီကတော့ပို့ပြီးတော့စိတ်ကခံစားလို့ကောင်းတာပေါ့။ဟုတ်တယ်။ဟုတ်တယ်ပဲ။ဟာ။ဟာကျွန်တော်ဒီတနေ့လောက်ဆိုလို့ရှင်တော့တနေ့မကုန်ခင်လောက်တော့ကျွန်တော်ရုပ်လုံးပေါ်အောင်လုပ်မှာပါကျွန်တော်ဒီဥစားလဲဆိုင်ဟိုလဲကျွန်တော်ပုံသဏ္ဍာန်ဆန်းဆန်းလေးပေါ့အဲ့ပြီးတော့မှပရိသတ်ကိုပြလိုက်မယ်လေဘလို့ပုံသဏ္ဍာန်လေးလဲဆိုလာချင်းစပွဲလေးပေါ့အဲ့လိုမျိုးလေးအစားအသောက်တွေဆိုလို့ရှင်လဲကျွန်တော်တို့အစားအသောက်ကောင်းတဲ့ဥစားတွေအရန်ကြိုက်တယ်ကိုကိုယ်တိုင်လည်းအစားအသောက်ကောင်းကြိုက်တယ်နောက်ကျွန်တော်တို့အမမတ်လက်ပေါ့နော်ကျွန်တော်မြေသမီးရဲ့အမမတ်လက်ပေါ့သူဆိုလဲခင်ကျအကုန်ကောင်းတယ်။နောက်ကျွန်တော်တို့ကမြန်မာမုတ်တွေအဓိကပုံနှုတ်ခေါ်ဆိုတဲ့မဝင်ကရှေးအဲအဲ့လိုမျိုးတွေပေါ့။အဲမြန်မာ tradition နဲ့သွားမှာပေါ့နော်။အစားအသောက်တွေအစအဲ့လိုမျိုး။အဲစီကူလေးတော့တော်ပေါ့နော်။ဟုတ်ကဲ့။အဲတော့ကျွန်တော်ကလည်းဒီ channel ကိုလည်းဆိုလေဒါကျွန်တော်တို့သိရမယ်၊ဒီရန်သိရမယ်။ဟုတ်ကဲ့ခင်ဗျာ။ဒီတက်တဲ့ဘက်ကတော့ channel လေးအတွက်ဒီလိုလိုကြားလေးပေါ့။ဟုတ်ကဲ့ခင်ဗျာ။ဒီမှာဆိုလေ channel ကြီးအစုပ်တဲ့ရှိမှာပဲလေ။အများကြီးတော့ဒီ channel လေးနဲ့တော့ဟုတ်ဆန်းချမ်းတော့ကျွန်တော်ဘာမှပေါ်ရမဖြစ်သေးတဲ့လို့ဒီဘက်မှာကျွန်တော်တို့ကကုလောဆယ်တော့ဒီ900နှစ်လီတာစကန်ပေါက်ဝါနေဝင်ရဝင်တာပေါ့နော်မော်ဘီရှန်ကုန်းခေါ်တာပေါ့မော်ဘီရှန်ကုန်းကြီးပါပေါ့ဂျိုးပြီးပိုက်လုံးကြီးကိုကျော်လိုက်ရင်အဲ900နှစ်လီတာစကန်ကြီးကိုကျော်လာလို့ရှိရင်အဲ့မှာဂျိုးပြီးပိုက်လုံးရှိရဲအဂျိုးပြီးပိုက်လုံးကိုကျော်လိုက်တာနဲ့ကျွန်တော်ချန်လမ်းမကနေ channel ကိုတော့ဟိုလောက်ဝင်ရတယ်ကာလန်ကောင်းပဲကာလန်နဲ့ကာလန်ကောင်းနဲ့9မိနစ်10မိနစ်လောက်ဝင်ရတယ်ဒီလောက်ပဲလမ်းကောင်းတယ်ကွန်ကရစ်လမ်းတွေကြီးပဲအခုနောက်ပိုင်းကြလို့ရှိရင်တော့အိုင်လန်ကကျွန်တော်တို့ဖွင့်ညင်မှာဖွင့်တော့မယ်မသိကြဘူးပေါ့နော်အဲဆိုအဲ့ရတကယ်လို့မဟုတ်မဖွင့်တော့ဘူးဆိုလို့ရှိရင်ကျွန်တော်တို့ဘက်မှာရေသူဆိုတာဟိုအခုဆိုလို့ရှိရင်ဂျပန်ဖျားခေါ်တာပေါ့နော်ဂျပန်ဖျားဟိုမော်ဘီမရောက်ခင်ဂျပန်ဖျားလေငါညောင်းနှပင်သွားတဲ့လမ်းပေါ့အဲဂျပန်ဖျားရဲ့မျက်နှာချင်းဆိုင်မှာညောင်းနှပင်လမ်းခွဲလမ်းရှိတယ်အဲ့လမ်းခွဲလမ်းနေပြီးတော့ဝင်လို့ရှိရင်ရေသူဆိုတဲ့လမ်းနေဝင်လို့ရှိရင်အခုသရားခင်းနေလို့သရားပြီးရင်အိုင်လန်လည်းလမ်းကောင်းဖြစ်မှာအိုင်လန်ဝင်ကျွန်တော်ခြံရှိတက်တဲ့ရောက်ကျွန်တော်အဲ့လမ်းပြင်လာမှာပေါ့အဲဘာမှလည်းမပြီးသေးတဲ့အခါကျတော့လိပ်စာတော့အဲ့လောက်ကြီးသေသေးချာမပြောချင်းပြပါဘူးအားလုံး PC သွားတဲ့အချိန်ကျရင်ကျွန်တော်ဆိုင်ဖွင့်နိုင်တဲ့အချိန်ကျလို့ရှိရင်ပြည်သက်တွေမြင်ရမှာပါအကြံလည်းလာပြီးအားပေးပါဦးလို့ကျွန်တော်ကတော့မြန်မာမှုလေးနဲ့ရိုးရအစားစာလေးတွေနဲ့လုပ်မှာပါခင်ဗျာခေတ္တပါဘီအားလုံးနှုတ်ဆက်ပါတယ်ကျေးဇူးပါမင်္ဂလာပါအားလုံးပျော်ရွှင်ပါစေတစ်ပင်ဆိုင်ချင်းကကျမ်းပါတယ်ပျော်ရွှင်တယ်အသက်ရှိတယ်ဆိုလို့လာလို့ရှိတာဘူးတော့အသက်တူမလားမသိတော်တော်မောနေ